မလေးရှားနိုင်ငံမှာရှိတဲ့မြန်မာတန်ယုံကမလ၁ရက်ကနေစတင်ပြီးနိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ကိစ္စပြန်လည်ဆောင်ရွက်မယ်လို့ထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီ24ရက်ကအခုလိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။နိုင်ငံကူးလက်မှတ်ထုတ်ပေးတဲ့စက်တွေနဲ့ကွန်ပျူတာတွေကိုပြုပြင်ထိန်းသိမ်းမှုတွေပြုလုပ်ပြီးဖြစ်တဲ့အတွက်မလ၁ရက်ကနေစပြီးနိုင်ငံကူးလက်မှတ်တွေထုတ်ပေးတဲ့ကိစ္စရပ်တွေကိုပြန်လည်ဆောင်ရွက်ပေးသွားမှာဖြစ်ကြောင်းမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာရှိတဲ့မြန်မာတန်ယုံကထုတ်ပြန်ထားပါတယ်။အဲ့လိုနိုင်ငံကူးလက်မှတ်တွေထုတ်ပေးရမှာဖေဖော်ဝါရီ2ရက်ကရက်ချင်းတုံကင်နမတ်ယူထားသူတွေကနေစပြီးနေ့ရက်အစဉ်လိုက်ထုတ်ပေးမှာဖြစ်ကြောင်းမြန်မာနိုင်ငံသားတွေအနေနဲ့ပူရဲဖော်ပြပါသတ်မှတ်ထားတဲ့နေ့ရက်တွေအတိုင်းမြန်မာတန်ယုံကိုတင်ပြရမယ့်စာရွက်စာရမ်းတွေနဲ့အတူလူကိုယ်တိုင်လာရောက်ထုတ်ယူတာကိုဆောင်ရွက်ရမှာဖြစ်ကြောင်းသိရပါတယ်။နိုင်ငံကူးလက်မှတ်တွေကိုသတ်မှတ်ရက်ချင်းအစဉ်အလိုက်အတိုင်းလာရောက်ထုတ်ယူသူတွေကိုသာဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးသတ်မှတ်ထားတဲ့နေ့ရက်မှာလာရောက်ထုတ်ယူနိုင်ခြင်းမရှိဘဲရက်ကျော်လွန်ပြီးလာရောက်ထုတ်သူတွေနဲ့2023ခုနှစ်ဖေဖော်ဝါရီနဲ့မတ်လမှာနေထိုင်ခွင့်အကုန်ဆုံးနေသူတွေကိုနေ့လယ်ပိုင်းအချိန်မှာမြန်မာတန်ယုံကတနည်းစာထုတ်ပေးတဲ့နိုင်ငံကူးလက်မှတ်အရေးအတွက်ပေါ်မူတည်ပြီးသတ်မှတ်ဆောင်ရွက်ပေးမှာဖြစ်ကြောင်းကြိုတင်အသိပေးထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီ6ရက်ကနေ7ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ1ရက်ဖေဖော်ဝါရီ9ရက်မှ13ရက်မှာရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ3ရက်ဖေဖော်ဝါရီ14ရက်ကနေ16ရက်မှာရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ6ရက်ဖေဖော်ဝါရီ18ရက်ကနေ21ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ9ရက်ဖေဖော်ဝါရီ22ရက်ကနေ24ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ10ရက်ဖေဖော်ဝါရီ28ရက်ကနေမတ်လ1ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ9ရက်မတ်လ3ရက်ကနေ9ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမတ်လ10ရက်မလ၈ရက်နေ့ကနေ၁၀ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမလ၃ရက်မလ၃ရက်ကနေ၁၅ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမလ၄ရက်မလ၆ရက်ကနေ၂၀ရက်အတွင်းရက်ချင်းတုံကင်နမတ်ရယူထားသူတွေကိုမလ၅ရက်နေ့တို့မှာ၎င်းနိုင်ငံကူးလက်မှတ်ထုတ်ပေးတာတွေဆောင်ရွက်ပေးသွားမယ်လို့သိရပါတယ်။